ဒီကြေခက်မှာရုပ်သံနဲ့ရေဒီယိုထုတ်လွှင့်ခြင်းဤပညာပြောင်းလဲလာသလိုပဲဒီသတင်းမီဒီယာကနေပြည်သူတွေသတင်းရယူမှုနည်းလမ်းတွေလည်းပြောင်းလဲလာနေပါတယ်ဒီအခြေအနေကိုအမိလိုက်နိုင်မှုဥပဒေတွေကိုဘယ်လိုရေးဆွဲသတ်မှတ်လဲဆိုတာကိုဆွေးနွေးမှု ASEAN Broadcasting Regulation Forum 2015ခေါင်းစဉ်နဲ့နီနိုဖလေဝဲတရက်ကိုဘန်ကောက်က Century Park Hotel မှာဇွန်လ9ရက်နေ့ကရှင်းနေတီကျင်းပနေပါတယ် ASEAN နဲ့ Asia Pacific နိုင်ငံ20လောက်ကကိုယ်စားလှယ်150လောက်တက်ရောက်နေပြီးတော့ဒီထဲမှာမြန်မာနိုင်ငံကတော့ဒီကျွန်တော်တို့ DBB ရဲ့ဒုအမှုဆောင်ညွှန်ကြားရေးမှူးဥက္ကမောင်းကတက်ရောက်ပြီးတော့မနက်ကအတန်လို့မီဒီယာနဲ့ပတ်သက်တဲ့ဥပဒေအကြောင်းကိုဆွေးနွေးခဲ့ပါတယ်။ဒီဆွေးနွေးပွဲမှာအချိန်နဲ့ပတ်သက်ပြီးတော့ကိုကမောင်ဝင်းကိုတိုက်ရိုက်မေးမြန်းကြည့်မှာဖြစ်ပါတယ်။ကိုကမောင်ဝင်းရဲ့ဒီနီနိုဖလေဝဲရဲ့ထူးခြားတဲ့ဆွေးနွေးမှုအကြောင်းကိုအရင်ဆုံးပထမအနေနဲ့ရှင်းပြပါလား။ Okay ဒီနီနိုဖလေဝဲရဲ့ထူးခြားချက်ကတော့နော်ဒီနေ့ခေတ်ကြီးမှာအင်တာနက်ရဲ့ဤပညာရဲ့ပြောင်းလဲလာတဲ့အတွက်အရင်တော့ကမရိုးကြကျုံမီတန်ကြားထုတ်လွှင့်မှုနေရာတွေကို OTT လို့ခေါ်တဲ့ over the ပေါ့နော်အင်တာနက်နဲ့ထုတ်လွှင့်တဲ့ထုတ်လွှင့်မှုတွေကနေရာယူလာပြီးတော့ဟုတ်လားပဲတွေ့အခက်ကြုံရတဲ့အကြောင်းပါတယ်ကျုပ်ဆန်တဲ့ခုနေချမ်းရှိတော့နေစားမရှိတော့တကဘာလုံးပြန့်နေတဲ့တွေ့ဒါဘယ်လိုထင်းထုတ်ကြမလဲအကျူမြန်ရအောင်နော်ပြီးတော့စားသုံးသူတွေဖက်ကလည်းကောက်ွယ်ရအောင်ဆိုပြီးတော့အဲ့တော့အဓိကဆွေးနွေးတာကတော့အဲ့ဒီအကြောင်းပါခင်ဗျ OTT ထုတ်လွှင့်မှုနဲ့ရုပ်မြင်သံကြားဘယ်လိုမျိုးပဋိပက္ခဖြစ်နေလဲဆိုတဲ့ကိစ္စဆွေးနွေးတဲ့ဆွေးနွေးပဲဖြစ်ပါတယ်ဟုတ်ကဲ့ OTT ဆိုလို့ OTT ကိုနည်းနည်းရှင်းပြပါလားဒီဘယ်လောက်တောင် OTT ကရေးကြီးဆွေးနွေးရတာလဲဟုတ်ကဲ့OTT ဆိုတာက over the top ပေါ့လေအင်္ဂလိပ်လိုခေါ်တာကတော့ဗမာလိုကတော့လိုက်လျောညှိထွေပါတာပြန်မယ်ဆိုတော့ဝတ်ဟာတာတော့ယူရမှာပေါ့လေအဓိပ္ပာယ်ကတော့ internet နေပြီးထုတ်လွှင့်နေကြတာအခုကျွန်တော်တို့မြန်မာနိုင်ငံမှာတော့ internet ကတိတ်နေနေသေးတဲ့အတွက်ဒါမျိုးထုတ်လွှင့်မှုကမစားသေးဘူးဒါပေမဲ့အနောက်နိုင်ငံတွေမှာဒါတွေကအကြီးကျယ်ခက်ဆန်နေကြပြီဥပမာကမ္ဘာကျော်ဖျော်ဖြေကုမ္ပဏီဖြစ်တဲ့ Netflix တို့နော် Apple TV တို့ HBO တို့ဒါမျိုးတွေကနော်အမေရိကန်မှာအခြေချရဆိုတော့သူတို့စီကထုတ်လွှင့်မှုတွေတကဘာလုံးပြန့်နေတယ်ပြန့်နေတဲ့အတွက်ဒါနေစားနေချားမရှိတော့ဘူးဆိုတော့အဲ OTT ကြောင်မလို့ဘယ်လိုပြတ်သွားတယ်လဲ။နော်ဥပဒေဘယ်လိုရေးဆွဲကြမလဲဆိုတာပါ။အဲ့တော့ OTT ကတော့အဲ့လိုမျိုးပေါ့အင်တာနက်နဲ့ရုပ်သံထုတ်လွှင့်ခြင်းပေါ့။ပြောရင်တော့။ဟုတ်ကဲ့။ဒီမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်လို့ကိုကမောင်ဦးနေဘာရေးဆွေးနွေးခဲ့လဲဗျ။ဟုတ်ကဲ့။ဒီနှီးနှောပလက်ပွဲကဒီအပန်းဟင်းလုပ်ငန်းနဲ့ပတ်သက်တဲ့ဥပဒေရေးဆွဲပြဋ္ဌာန်းရေးဆိုတဲ့အကြောင်းအရာတွေအဓိကဆွေးနွေးတာပါ။အဲ့တော့ကျွန်တော်တို့နိုင်ငံမှာကတော့သူများနိုင်ငံတဲ့အများကြီးခက်ခါကြံခဲ့တာပေါ့လေ။အဲ့တော့ကျွန်တော်ကတော့မြန်မာနိုင်ငံမှာဖြစ်နေတဲ့အပန်းဟင်းမီဒီယာဥပဒေနဲ့ဆိုင်တဲ့ဥပဒေနှစ်ခုကိုကျွန်တော်ဆွေးနွေးခဲ့ပါတယ်။အဲ့ပါမတခုကတော့ဗာလဲဆိုတော့ဒီအများပြည်သူဝန်ဆောင်မှုမီဒီယာ PSM လို့ခေါ်တဲ့ပြည်ချိုင်းဝန်ကြီးဌာနအစိုးရပြုပြီးတော့မှအခုတော့ရုပ်သိမ်းသွားပြီပေါ့လေအဲ့ဒီဥပဒေကြောင့်လေနောက်တစ်ခုကရုပ်မြင်သံတန်ထုံးကြီးဆိုင်ဥပဒေတာကဒီ PSM နဲ့မဆိုင်တဲ့တခြားတန်တူပေါ့လေဥပဒေနှစ်ခုရဲ့အားသာချက်အားနည်းချက်နော်လိုအပ်နေသေးတဲ့ဟာပြုပြင်ဖို့လိုအပ်တဲ့ဟာတွေဗာလဲဆိုတော့ကျွန်တော်ဖောက်ပြဆွေးနွေးခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ဒီမြန်မာနိုင်ငံအတွက်ရောဒီလိုနီနိုဖလေဘွဲမျိုးကဘယ်လိုပုံစံနဲ့အကျိုးရှိနိုင်မလဲထင်လဲဗျဟုတ်ကဲ့အဲကျွန်တော်လည်းဒီမှာလာပြီးတော့နားထောင်လိုက်တော့တော့တကဘာလုံးမှာဖြစ်နေတဲ့အသည့်အတန်ထုတ်လွှင့်ခြင်းဆိုင်ရာနီးပညာပြတော့ media ethics စီးပွားရေးလုပ်ငန်းစသည်အဲ့အရာတွေကိုကြည်ကြည်ပြန့်ပြန့်ဆွေးနွေးကြတွေ့ရတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာကြတော့နော်ကန္ဓာဆောင်ကလူတွေလာတာမတွေ့ရဘူးတခြားနိုင်ငံဆိုလို့ရှိရင်တော့ဒီဥပဒေရေးဆွဲပြဋ္ဌာန်းတဲ့လူတွေပြီးတော့ထိုင်းနိုင်ငံဆိုလို့ရှိရင် MBTC လို့ခေါ်တဲ့ဒီရုပ်သံလွှင့်နဲ့အသံလွှင့်လုပ်ငန်းနဲ့ဒီမိုဘိုင်းဆက်သွယ်ရေးလုပ်ငန်းကိုတာဝန်ရတဲ့ကော်မရှင်ပြီးတော့အင်ဒိုနီးရှားလည်းအလားလူကော်မရှင် KPI လို့ခေါ်တဲ့ကော်မရှင်တွေမလေးရှားလည်းဒါမျိုးတွေပေါ့နိုင်ငံပေါင်းစုံကစီးပွားရေးသမားတွေအသံလွှင့်မိတာလုပ်ငန်းသမားတွေဥပဒေရေးဆွဲပြဋ္ဌာန်းလာကြတယ်မြန်မာနိုင်ငံမှာကြတော့ကျွန်တော်တက်တဲ့လာတဲ့အတွက်တော့လေ့လာမှုကတော့ကိုမပါကိုတော့လေ့လာမှုတော့ရတယ်ဒါပေမဲ့အရေးကြီးတာကမြန်မာနိုင်ငံ stakeholder ဆိုရတာဒါမျိုးဘုသူတ္တများများစွာရှိတဲ့ရှိမယ်ဆိုရင်တော့နောက်ချင်းမှာကျွန်တော်ဥပဒေရေးဆွဲပြဋ္ဌာန်းတော့အထောက်အပံ့ဖြစ်မှာပေါ့ခင်ဗျာဟုတ်ကဲ့ခုလိုစိတ်ရှိလေးရှိဖြစ်ရပြည့်အတွက်ကျေးဇူးပါကိုကိုမောင်ဝေးဒါကတော့ဒီဘန်ကောက်မှာလုပ်တဲ့ ASEAN Broadcasting Regulation Forum ကိုတက်ရောက်သတင်းယူနေတဲ့ကိုကိုမောင်ဝေးကိုတိုက်ရိုက်မေးမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်ပါတယ်